မင်္ဂလာပါရှင်ကျမတို့ပန်ဝါစကားဝိုင်းသတင်းတင်ဆက်မှုအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကချင်ပြည်နယ်အထူးဒေသတစ်အတွင်းရှိမြန်မာတရုတ်နယ်စပ်ဂိတ်များမှာစားတောက်ကုန်တစ်မျိုးတည်းတာတင်ပို့ခွင့်ပြုထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်ကချင်ပြည်နယ်အထူးဒေသတစ်အတွင်းရှိကမ်ပိုက်တီပန်ဝါဖီမော်ဒေသရှိမြန်မာတရုတ်နယ်စပ်ဂိတ်များမှာစားတောက်ကုန်တစ်မျိုးတည်းကိုတာတင်ပို့ခွင့်ပြုထားပြီးကျန်တဲ့ကုန်ပစ္စည်းတွေကိုတင်ပို့ခွင့်မပြုကြောင်းကိုတရုတ်အစိုးရကညွှန်ကြားထားတယ်လို့ဒေသခံတွေစီကနေသိရပါတယ်လက်ရှိတရုတ်ဘက်ကနေစားတောက်ကုန်တစ်မျိုးတဲ့အဝင်ရှိတော့တယ်။ကျန်တဲ့73စီအိမ်ဆောက်ပစ္စည်း၊လျှက်စစ်ပစ္စည်းဘာတစ်ခုမှအဝင်မရှိတော့ဘူး။တရုတ်အစိုးရနဲ့ KIA တို့လိုင်းစာဌာနချုပ်မှာဆွေးနွေးပြီးကတည်းကအခုလိုဖြစ်သွားတာ။ဆန်စီစာဟင်းတီဟင်းရွက်ကုန်ကြောက်တို့လိုဟာတွေမျိုးပဲဝင်တော့တယ်။စားတောက်ကုန်တွေရလို့တော်ပါသေးတယ်။ဒါတွေကိုပါပိတ်လိုက်ရင်တော့ပြည်သူတွေဒုက္ခရောက်ပြီးမြစ်ကြီးနားဘက်ကနေလည်းအဝင်မရှိသလောက်ရှားတယ်လို့ဖီမော်ဒေသခံတို့ကပြောပါတယ်။အခုလိုကုန်စည်တွေဝင်ရောက်မှုမရှိတဲ့အတွက်73စီတွေခက်ခဲနေတော့လေတပ်ထုဆိုင်တွေမှာနေညမပြတ်လှုပ်ဆောင်မှုတွေရှိနေတယ်လို့ပန်ဝါဒေသခံတို့ကပြောပါတယ်73စီခက်ခဲနေပေမဲ့လည်းတပ်ထုဆိုင်တွေကတော့နေညမပြတ်ကိုတူးနေတယ်ကြားတာကတော့73စီတွေကိုမှောင်ခိုသွင်းဖို့ KIA ကခွင့်ပြုထားတယ်လို့ကြားတယ် KIA ကသူတို့ကောင်းစားရေးအတွက်ပဲလုပ်နေတာပြည်သူမျက်နှာကိုဘာတစ်ခုမှကြည့်တာမရှိဘူးသူတို့ရောက်လာကြတဲ့ကနှီးမျိုးစုံတဲ့ဒုက္ခတွေကိုပဲကြုံနေရတာဟုတ်တယ်သူတို့လောက်ရက်တွေကပြည်သူတွေကောင်းကျိုးရဖို့ထက်ဆိုးကျိုးတွေပဲပိုများလာတယ်လို့သူကပြောပါတယ်ကချင်ပြည်နယ်အထူးဒေသတစ်ကို KIA တို့ကနေမတရားကျူးကျော်သိမ်းပိုက်ပြီးနောက်အခွန်အစမတန်ကောက်ခံခြင်းအတင်းအဓမ္မလူသေးစုဆောင်ခြင်းနဲ့ကုန်စည်စီးဆင်းမှုပြတ်တောက်ခြင်းတွားရေးလာရေးခက်ခဲခြင်းကြောင့်ဒေသရင်းက KIA တွေအမြန်ဆုံးပြန်လည်ထွက်ခွာရန်ဒေသနေပြည်သူတွေကလိုလားနေကြတယ်လို့ဒေသခံပြည်သူတွေစီကနေသိရပါတယ်ကျမတို့ပန်ဝါစကားဝိုင်းသတင်းတင်ဆက်မှုအစီအစဉ်ကနေကချင်ပြည်နယ်အထူးဒေသတစ်အတွင်းဖြစ်ပေါ်နေတဲ့သတင်းထူးသတင်းဦးများကိုအမြန်ဆုံးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်